လူရွှင်တော်မရေရတဲ့ပြက်လုံးတွေနဲ့ကြီးပြင်းခဲ့ရသူလေကိုမင်းကိုရေရွှင်ပွဲတွေပြောပြပြီကိုကပြားတွေဖတ်ပြီးအနည်းဆုံးရေမောနိုင်အောင်ပဲဖြစ်ဖြစ်ကျမမရေပဲနေမယ်လို့ဂရုမပေးနဲ့ကိုဟာမင်းအတွက်ရေစရာတစ်ခုထပ်ပို့ပါတယ်မင်းကိုရေစရာတွေပြောပြတဲ့အခါနားနှစ်ဖက်ပိတ်ထားခြင်းပိတ်ထားမင်းမကြနိုင်ပေမဲ့ရေချင်မှာပါကွာရှေးလူရွှင်တော်ကြီးတွေဟာဘာစကားမှမပြောပဲစင်ပေါ်မှာရက်လွတ်ငြိမ်နေရင်တော့ရဲစရာကောင်းတဲ့ကိုမမြင်ဘူးပဲအဲ့ဒါလို့မင်းကိုရက်ပြမယ်အဆွေသမားကြီးတယောက်ရဲ့ ID မျိုးနဲ့ပဲဖြစ်ဖြစ်ပေါ့ကိုဟာရဲစရာကောင်းတဲ့ညစာတနက်ကိုကဘာမှာပထမဆုံးစားဘူးသူပါဒီအကြောင်းမင်းကိုပြောပြမယ်ရဲရွှင်မွေးမင်းကနားနှစ်ဖက်ကိုပိတ်ချင်ပိတ်တာမရေရတဲ့ပြက်လုံးတွေနဲ့ကြီးပြင်းခဲ့ရသူကလေးမင်းရတာတိတ်လာတယ်လို့ကိုကြားဘူးတယ်တခုပဲကွယ်ရေရွှင်မွေးတွေကိုကပြောပြတဲ့အခါမှာကိုကိုကြည့်ပြီးမင်းမျက်ရည်မလဲစေချင်တာနေမျိုး